တရုတ်သံဘောတွေကိုတူထုပိုင်နဲ့ထဲကနေမောင်းထုတ်ခဲ့ရတဲ့ဗီဒီယိုဖိုင်ကိုမေလ3ရက်တနင်္လာနေ့မှာဖိလစ်ပိုင်ကန်ယိုဒန်းဆောင်တက်ကထုတ်လွှင့်ပြသခဲ့ပါဗီဒီယိုထဲမှာပြီးခဲ့တဲ့ဧပြီလ28ရက်အင်္ဂါနေ့ကတောင်တရုတ်ပင်လယ်ထဲမှာရှိတဲ့ဖိလစ်ပိုင်နိုင်ငံပိုင်ဆပီနာရှိုးနယ်မြေထဲကိုရောက်နေတဲ့တရုတ်သံဘောတွေကိုထွက်ခွာသွားဖို့ဖိလစ်ပိုင်ကန်ယိုဒန်းဆောင်တက်ကတတိပေးနေတာကိုမြင်တွေ့ရပါတယ်ကန်ယိုဒန်းဆောင်တက်တွေကကင်းလှည့်နေစဉ် အဲ့ဒီနေရာမှာတရုတ်သင်္ဘော5ခုကိုတွေ့ခဲ့ရတာဖြစ်ပြီးတရုတ်ကတာမန်၅ဖန်းသင်္ဘောတွေသာဖြစ်တယ်လို့ပြောပေမဲ့ဖိလစ်ပိုင်ကတော့တရုတ်စစ်သားတွေဖြစ်တယ်လို့ဆိုပါတယ်။ကန်ယူတန်းဆောင်တပ်ဖွဲ့ကသတိပေးအကြောင်းကြားချိန်မှာတရုတ်သင်္ဘောတွေကဘာမှပြန်မဖြေခဲ့ပဲ။ကန်ယူတန်းဆောင်တပ်တွေကတ်လာတဲ့အချိန်မှာဒါကြောက်ချထားတာကိုပြန်တင်ပြီးထွက်ခွာသွားကြတယ်လို့သိရပါတယ်။တရုတ်၅ဖန်းသင်္ဘောတရားကျော်ဟာဖိလစ်ပိုင်စစ်ဘဝရေးဇုံထဲကျူးကျော်ဝင်ရောက်မှုတွေရှိနေပြီ။တယံဇာတာပေါ်မြားတဲ့တောင်တရုတ်ပင်လေပြင်မှာ ဖိလစ်ပိုင်နဲ့တရုတ်နိုင်ငံကြားပိုင်နက်နယ်နိမိတ်အငင်းပွားမှုတွေဟာဒီလပိုင်းအတွင်းပြင်းပြင်းထန်ထန်ဖြစ်နေတယ်လို့သိရပါဗျာ။